Premier from the Shimia Alame Ming Lawashi, Health for Horses in Otis Sapi Rame. Tidbaye Health for Horses in Maro, Asha Dawinsi Yonjima, Atri Yoga, Tukusia Wendi, Doctor on Joinga, Hopio Disabi Tomapilo, Ion Sapio Nasambi Bauchi. Premier from Breathe Jim Ming Lawakmia, General Doctor on Joinga. ထွေထွေယောဂကုသမာရအနေနဲ့အာရှတောင်းဝင်စေယုံမှာတောင်းပန်ထားဆောင်နေပါတယ်ဒီနေ့မျှဝေပေးတဲ့အကြောင်းအရာကတော့စိတ်ဖြစ်စည်းမှုနဲ့ကျန်းမာရေးလိုပဲသတ်မှတ်ကြရအောင်ပါစိတ်ဖြစ်စည်းမှုအကြောင်းကိုအရင်တစ်ခေါက်ကလည်းပြောထားသလိုပဲဒီတစ်ခေါက်မှာလည်းစိတ်ဖြစ်စည်းမှုနဲ့ဆိုင်တဲ့ခန္ဓာကိုယ်ရဲ့ပြောင်းလဲမှုလေးတွေကိုပြန်ပြီးတော့သိရှိစေချင်ပါတယ်စိတ်ဖြစ်စည်းမှုတွေကိုပြောလ
ဥပမာအဖြစ်ကားကို brake စောင့်အောင်လိုက်တယ်ကျွန်တော်ပြောခဲ့တဲ့ဥပမာလိုပဲအဲ့လိုအခြေအနေမျိုးမှာခန္ဓာကိုယ်ကကိုယ့်ကိုကာကွယ်တဲ့စနစ်တည်းကစလာတယ်ဒါပေမဲ့ခန္ဓာကိုယ်မှာပြောင်းလဲသွားတဲ့အချက်တွေရှိတယ်နှလုံးခုန်တုံမြန်လာတယ်သွေးပေါင်ချိန်တက်လာတယ်ခံကြွက်သားတွေတောင့်တင်းလာတယ်ဒီလိုအခြေအနေမျိုးအဖြစ် stress ကိုကျွန်တော်တို့ခန္ဓာကိုယ်ကနေပြီးတော့ပြန်တုံပြန်ပါတယ်ကြာရှည်ကြာမျိုးဒီ stress ရဲ့တန်ကိုခံရပြီဆိုတဲ့အချိန်ကြာရင်တော့ခန္ဓာကိုယ်ကနေပြီးတော့နေစိတ်တင်မကဘဲနဲ့ပတ်ဝန်းကျင်ပြီးတဲ့အခါကျတော့ကိုယ်ခန္ဓာကိုယ်ကိုပါပြန်ပြီးတော့တက်ရောက်မှုတွေရှိလာပါတယ်အဓိကယောဂတွေနေနဲ့ခန္ဓာကိုယ်မှာပြောင်းလဲတာကတော့သွေးပေါင်တက်တာနှလုံးယောဂစီးကျိုယောဂအဝလွန်ယောဂနဲ့စိတ်ကြယောဂစိတ်ပူပင်ကြောင်းကြမှုများတဲ့ယောဂအရေပြားမှဆိုရင်ဝက်ချံကဲ့သို့သောအရာမျိုးတွေအရေပြားတွေကျန်းလာတာမျိုးတွေမျက်နှာတွေအိုလာတာမျိုးတွေဒီလိုပုံစံမျိုးတွေနဲ့stress တဲ့တန်ကိုခံစားရပါတယ်တခြားအနေနဲ့ကတော့တခြားယောဂါတွေအနေနဲ့ကတော့အကယ်၍ stress ကရာဂိုင်းနှုန်းအရင်များလာခဲ့တယ်ဆိုတဲ့အချိန်မှာခုနကအစာရင်ဥလန်းကြောင်းနဲ့ပတ်သက်တဲ့ယောဂါတွေ reflux disease လို့ခေါ်တဲ့အစာရင် acid အရင်များတဲ့အတွက်ကြောင့်ဖြစ်တဲ့ယောဂါမျိုးတွေနောက် one shot တာမျိုးတွေ one ချုပ်တာမျိုးတွေနောက်ပြီးတဲ့ခါကျတော့အုံနှောင်းနဲ့အာဝန်ကြောထဲမှာဆိုမေရော့ဓာတ်တွေများလာတာမျိုးတွေနောက်ပြီးတော့ခန္ဓာကိုယ်တစ်ခုလုံးနာကျင်ကြိုက်ခဲနေတယ်လှုပ်ကိုမလှုပ်ချင်တော့ဘူးအင်အားကိုမရှိတော့ဘူးပြီးတဲ့ခါကျရင်မောပန်းလွယ်တာမျိုးတွေခဏခဏဖြစ်တယ်ဒီနားမှာအိပ်ပျော်ဖို့လည်းခက်တယ်လို့ပြန်ထဖို့လည်းခက်တယ်ဆိုတဲ့လူမျိုးတွေလည်းဖြစ်လာတတ်တယ်အဝါလွန်တာမျိုးတွေပိန်လီသွားတာမျိုးတွေဒါမျိုးတွေလည်းဖြစ်လာတတ်ပါတယ်အဲ့ဒါတွေကဘာအကြောင်းအရာတွေကိုအခြေခံပြီးဖြစ်တယ်လဲလို့ပြန်မေးရမယ့်အချိန်ရောက်လာတဲ့အခါမှာလူတွေမှာ stress ရဲ့အကြောင်းအရာတွေထဲမှာအိမ်အောင်ပြုတ်တယ်အိမ်အောင်ကွဲသွားတယ်နောက်တစ်ခါအလုပ်သစ်ကိုစတယ်နောက်တစ်ခါကိုယ့်ရဲ့ချစ်ရဲ့ခင်ရတဲ့ပတ်ဝန်းကျင်မှာရှိတဲ့လူတွေအိမ်မိသားစုဝင်တွေကဆုံးပသွားကြတယ်ဆိုတဲ့အခြေအနေမျိုးတွေမှာလည်း stress တွေရကြတယ်နောက်တစ်ခါလက်ရှိရာထူးကနေအနားယူလိုက်ကြတယ်ဒီလိုအခြေအနေမျိုးမှာလည်း stress ဆိုတာကြီးကိုခံစားရတယ်နောက်တစ်ခါကလေးမွေးတယ်ကလေးရဲ့အိတ်အစာမမှန်တဲ့အခြေအနေမျိုးတွေမှာလည်း stress တွေရကြတယ်နောက်တစ်ခါအိမ်တောင်တစ်ခုရဲ့မိသားစုတစ်ခုရဲ့စားဝတ်နေရေးအတွက်ဝင်ငွေပေါ်မူတည်ပြီးလဲ stress တွေရကြတယ်ဒီဟာတွေကတော့အကြောင်းအရာရဲ့အဓိကအချက်တွေလို့ပြောရမှာပါနောက်စိတ်လှုပ်ရှားမှုအရင်များလာတဲ့ဆိုတဲ့အခြေအနေ anxiety လို့ခေါ်လာတဲ့အခြေအနေမျိုးတွေမှာခန္ဓာကိုယ်ရဲ့တကူလုံးနဲ့ပတ်သက်တဲ့ကိစ္စတွေပါဖြစ်လာတဲ့အဲ့ဒါကတော့ဘာတွေလဲဆိုတဲ့အခါကျတော့စိတ်ပူပန်ကြောင်းကြမှုတွေအရင်များတယ်ကျန်းမာရေးကြောတောင်း၎င်းဝင်ငွေကြောင်းတော့၎င်းအလုပ်ကြောင်းတော့၎င်းမိသားစုကြောင်းတော့၎င်းအရာရာကိုစိတ်ပူနေရတဲ့အခြေအနေမျိုးတွေစိတ်လှုပ်ရှားနေရတဲ့ဆိုတဲ့အခြေအနေမျိုးတွေခံစားနေရတယ်အဲ့လိုခံစားနေရတာမျိုး6လကျော်လာခဲ့ပြီဆိုရင်တော့အဲ့ဒါကိုဘာလို့ခေါ်လာတော့မလဲဆိုတော့ general anxiety disorder လို့ခေါ်လာခဲ့ပါတယ် now လန်တက်တဲ့ယောဂါပေါ့နော်လန်တက်တဲ့ယောဂါ panic attack လို့ခေါ်ပါတယ်အဲ့ဒါမျိုးမှာချက်ချင်းကြီးဒီအချိန်အတိုင်းတားလေးတစ်ခုအတွင်းမှာအကြောက်လွန်သွားတယ်ဘာအန္တရာယ်မှလည်းမရှိဘူးဒါပေမဲ့လန့်နေတယ်ကြောက်နေတယ်ညာအိတ်မပြောမှောက်လည်းကြောက်တယ်မနဲ့မနိုးမှောက်လည်းကြောက်တယ်အဲ့လိုအခြေအနေမျိုးတွေအလုပ်လုပ်ရမှောက်လည်းကြောက်လာတယ်လူတွေနဲ့တွေ့ရမှောက်လည်းကြောက်နေတယ်ဒီလိုမျိုးတွေဖြစ်လာတတ်ပါတယ်
အဲ့ဒါဒီနဲ့အများသွားပေါင်းလိုက်မယ်ဆိုလို့ရှိရင်လူတယောက်ဟာပတ်ဝန်းကျင်နဲ့ကိုယ့်ရဲ့အနီးအနားမှာရှိတဲ့လူတွေကိုစပြီးတော့ရှောင်ခွာဖို့စစ조사ကြရပါတော့တယ်ဆိုတော့အဲ့လိုအခြေအနေမျိုးတွေမှာကျွန်တော်တို့တွေအနေနဲ့ဘသူတွေကအဓိကဒီတက်ရောက်မှုတွေကိုခံစားရတယ်လေလို့ပြောတဲ့အခါကြလို့ရှိရင်လူတွေရဲ့ personality လို့ခေါ်တဲ့ကိုယ်ရည်ကိုယ်သွေးတွေပေါ်မှာတော်တော်အရေးကြီးပါတယ်အကယ်လို့လူတယောက်ကအရန်ကိုရှက်တတ်တဲ့လူဒန်းစားတွေမှာပါတယ်။နောက်ပြီးတဲ့အခါကျတော့ကိုထုတ်ဖော်ပြတတ်တဲ့လူဒန်းစားကိုကကိုရဲ့ self esteem ကိုမပြတတ်တဲ့လူတွေဆိုလို့ရှိရင်ပို့ပြီးတော့ဒီလို anxiety မျိုးကိုခံစားရပါတယ်။နောက်တစ်ခါငငယ်တုန်းမှာထိခိုက်ဒဏ်ရာကိုပဲဖြစ်ဖြစ်ငငယ်တုန်းမှာရခဲ့တဲ့ဒဏ်ရာပေါ့စိတ်ဒဏ်ရာပေါ့အဲ့လိုစိတ်ဒဏ်ရာရှိခဲ့တဲ့လူတွေမှာလေဒီလိုမျိုး anxietyဆိုတဲ့ယောဂါကိုရတတ်ပါတယ်နောက်တစ်ခါအစဉ်ပြေတဲ့မိသားစုတွေမှာမိသားစုကဆင်းသက်လာတဲ့လူကလေးငယ်တွေဆိုလို့ရှိရင်လည်းဒီလိုကိစ္စမျိုးတွေကိုခံစားရတတ်ပါတယ်နောက်တစ်ခုကတော့ပင်မယောဂါတွေလို့ခေါ်တဲ့စွမ်းအင်ဟော်မုန်းကိုထုတ်တဲ့ thyroid ဟော်မုန်းရဲ့ပြဿနာမျိုးတွေများနေတယ်ဆိုတဲ့အခြေအနေမျိုးတွေမှာလည်း anxiety လိုဟာမျိုးတွေရတတ်ပါတယ်ဆိုတော့ဒီ anxiety တွေရလာခဲ့ပြီဆိုတဲ့အချိန်ကြရင်ကျွန်တော်တို့ဘက်ကဗာလေးတွေလုပ်ရလဲလို့ဆိုတော့ဆေးနဲ့ကုကြတာတွေရှိပါတယ်။တချို့ကြတော့လေဘလူနီးယားဖြင့်ကိုယ့်ရဲ့စိတ်ဖြေရောမှုကိုရစေနိုင်မလဲ။ဘလူနီးယားဖြင့်ကိုပြန်ပြီးတော့ပြန်ထိန်းနိုင်မလဲဆိုတဲ့အခြေအနေမျိုးတွေဖြစ်အောင်လုပ်အတွက် cognitive behavior therapy ဆိုတာလေးတွေလုပ်ကြပါတယ်။နောက်တစ်ခုကတော့စိတ်ကြယောဂါပါ။စိတ်ကြယောဂါတွေမှာတော့တော်တော်များများကကိုအ ਨੇ ဆုံးကနေအများဆုံးအခြေအနေထိသွားတယ်ဆိုတဲ့အချိန်မျိုးကြရင်အစာအိမ်နဲ့ဥလမ်းကြောင်းအခြေအနေတွေမှာပြဿနာပေးနိုင်တာလေးတွေရှိတယ်လို့အဆိုးဆုံးအချိန်ကတော့ကိုလှုပ်ကြံတဲ့အခြေအနေထိရောက်သွားတတ်တဲ့ဟာမျိုးလေးတွေရှိပါတယ်စိတ်ကြယောဂါဘက်ကိုမရောက်ခင်စိတ်လှုပ်ရှားမှုများနေပြီဆိုတဲ့အခြေအနေမှာတွေကကျန်းမာရေးဝန်ထမ်းတွေနဲ့စကားပြောတဲ့နဲ့တိုင်ပင်တဲ့နဲ့ကိုလိုအပ်တဲ့အခြေအနေလေးတစ်ခုကိုကြိုတင်ပြင်ဆင်ပြီးတော့ကိုပို့ပြီးတော့နေ့စဉ်လုပ်ငန်းဆောင်တာမှာလုပ်ကင်နိုင်ရန်ပို့ပြီးတော့အစဉ်ပြေဖို့အတွက်ကိုပြင်ဆင်ထားတင်ပါတယ်ဆိုတော့စိတ်ကြယောဂါတွေကဘလို့အခြေအနေမျိုးတွေမှာဖြစ်တတ်လဲဆိုတော့အဓိကစိတ်ကြယောဂါ major depression အနေနဲ့ကတော့နေ့အချိန်တိုင်းဝမ်းနည်းနေတယ်ကိုဆုံးရှုံးနေတယ်လို့မျိုးအချိန်တိုင်းကိုပဲဒေါသထွက်ရမလို့လို့ခြေတုံချတုံပဲဖြစ်ရမှာလို့ဆိုတာမျိုးတွေတစ်ချိန်တော်တော်များများမှာခံစားနေရတာမျိုးတွေရှိတတ်ပါတယ်။နောက်တစ်ခုကတော့အဲ့လိုမျိုးစိတ်ကြယောဂလက္ခဏာကိုနှစ်နှစ်ကျော်လောက်ခံစားနေရပြီဆိုရင်တော့တေးကြတာသူ့ကိုစေကုဖို့တော်တော်ကြီးကိုလိုအပ်နေပြီပေါ့။နောက်တစ်ခုကတော့မွေးပြီးကလေးမွေးပြီးစလူတွေမှာ postpartum depression လို့ခေါ်ပါတယ်။ကလေးကိုမွေးပြီးတဲ့အချိန်မှာနည်းနည်းလေးစိတ်ကြယောဂစိတ်ကြသွားတယ်ဆိုတဲ့အခြေအနေမျိုးတွေဖြစ်တတ်ပါတယ်။နောက်တစ်ခုကတော့ယာတိဥရုနဲ့ဆိုင်တယ်။နောက်တစ်ခုကတော့အမျိုးသမီးတွေယာတိဓမ္မရာလာတဲ့အချိန်နဲ့ဆိုင်ပါတယ်။အဲ့လိုအခြေအနေမျိုးတွေမှာလူတွေကနောက်ထပ်ဘာတွေကိုထပ်ပြီးတော့အပူဆင့်ဖြစ်အောင်လုပ်တတ်တယ်လို့ဆိုတော့စိတ်ကြနေတဲ့အတွက်ကြောင့်မလို့အရက်သွားတောက်တယ်ဆေးသွားတုံတယ်နောက်ပြီးတဲ့အဲ့လိုမျိုးဆိုရင်ပို့ပြီးတော့ဒီစိတ်ကြယောဂါကိုပို့ပြီးတော့တွန်းပို့တယ်လို့ပို့ပြီးခရီးရအောင်လုပ်တယ်လို့ဖြစ်နေတတ်ပါတယ်။ဒါကတော့စိတ်ကြနဲ့ဆိုင်တဲ့အထက်မှာကျွန်တော်တို့စေးနဲ့ကုတဲ့အပိုင်းနေလဲရှိတယ်လို့ဒီလိုမျိုးကိုခံစားနေရတဲ့ခံစားချက်တွေကိုကျန်းမာရေးဝန်ထမ်းတွေကိုပြောပြခြင်းအားဖြင့်ကျွန်တော်တို့ရဲ့ကုသမှုတွေလှုပ်ကြပါတယ်။အဲ့တော့ကျွန်တော်အနေနဲ့ပြောညီကုန်းချုပ်ပြောချင်တာကတော့နေ့စဉ်နဲ့အမြတ်မှာကိုယ်တိုင်ကြုံတွေ့ခံစားနေရတဲ့ကိုယ့်ကိုလာရောက်ပြီးတော့တက်ရောက်နေတဲ့အထက်မှာအလုပ်ကြောင့်ရတဲ့ stress တွေရှိတယ်။ပတ်ဝန်းကျင်ကြောင့်ရတဲ့ stress တွေရှိတယ်။ယာတိဥတ္တကြောင့်ရတဲ့ stress တွေရှိတယ်။မိသားစုကြောင့်ရတဲ့ stress တွေရှိတယ်။ဒီ stress တွေအကုန်လုံးကိုကိုယ်တိုင်သိနားလည်ပြီးတဲ့အချိန်မှာကိုယ်ခန္ဓာကိုယ်မှာဖြစ်လာတဲ့လက္ခဏာတွေကိုလည်းကိုယ်တိုင်သိမြင်ဖို့လိုပါတယ်။အဲ့လိုအခြေအနေမျိုးတွေမှာလိုအပ်လာခဲ့ရင်ကျန်းမာရေးဝန်ထမ်းအနေနဲ့တွေ့ဖို့နဲ့ကိုယ့်ရဲ့နေ့စဉ်လုပ်ငန်းဆောင်တာလို့ပြောတဲ့ lifestyle တွေကိုစတင်ပြင်ဆင်ဖို့လိုလာခဲ့ပါတယ်။အဲ့တော့ပုံမှန်ကိုယ်အသက်မွေးမ်းကြောင်းအတွက်အလုပ်လုပ်နေရတဲ့အပြင်ကိုမှကိုယ့်ရဲ့စိတ်ထွက်ပေါက်စိတ်
ပျော်ရွှင်ရာစိတ်ကိုဘယ်လိုနည်းအားဖြင့်ပြင်ဆင်မလဲဆိုတဲ့အခြေအနေမျိုးတွေကိုပြင်ဆင်ပြီးတော့ဒီ stress ကြောင့်မလို့စိတ်ဖြည့်ဆည်းမှုကြောင့်မလို့ရရှိလာနိုင်တဲ့နောက်ဆက်တွဲပြဿနာတွေကိုဟိုကျွန်တော်တို့ကာကွယ်ဖြေရှင်းနိုင်လိမ့်မယ်လို့ယုံကြည်ပါတယ်အခုတက်ဆက်ပေးခဲ့တဲ့ health for season ကိုနားဆင်ပြီးတော့တရားရှင်ဒီအားလုံးပဲအကျိုးတစုံတရာရရှိလိမ့်မယ်လို့ထင်ပါတယ်နောက်တစ်ပတ်ရဲ့ health for season မှာလည်းဘလို့အကြောင်းအရာမျိုးတွေကိုဟောပြောတင်ဆက်ပေးသွားမလဲဆိုတာအားလုံးကစောင့်မျှော်လို့နားဆင်ပြီးပါအောင်ရှင်